အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Ryan Entertainment Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဗုဒ္ဓဘုရားရှင်ပြညတ်ခဲ့တဲ့ယဟန်တို့မစားကောင်းတဲ့အသားကြီးဆယ်မျိုးအကြောင်းကိုကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ယခုတင်ဆက်ပေးမယ့်အကြောင်းအရာလေးကိုသိတဲ့သူများလည်းရှိသလိုမသိတဲ့သူများလည်းရှိတဲ့အတွက်ကျွန်တော်တင်ဆက်ပေးရခြင်းဖြစ်ပါတယ်အစီအစဉ်လေးမစားခင်ကျွန်တော်ရဲ့ Channel လေးကို Subscribe လေးတွေလုပ်ပေးထားပြီးနောက်ထပ်ဗဟုသုတရစရာဗီဒီယိုလေးတွေတင်နိုင်သိနိုင်မှုဘေးကနိုဒီပဲလေးကိုနှိပ်ပေးခဲ့ဖို့တောင်းဆိုပါရစေကျွန်တော်ကတော့အစီအစဉ်တက်ဆက်သူကိုရှမ်းလေးပဲဖြစ်ပါတယ်ဘုရားရှင်ရဲ့ပြည့်ညတ်ချက်ဘောကိုအခြေခံပြီးတော့အထာကထာကြီးများကအကျဉ်းချုပ်ပြီးဖော်ပြထားခြင်းဖြစ်ပါတယ်အထာကထာများမှာဖွင့်ဆိုထားတဲ့မစ္စမန္တဝိနည်းစာယကထာအတာငါးနဲ့ပတ်သက်ပြီးဆုံးဖြတ်ချက်စကားရက်လာရှိပါတယ်ဘယ်အသားကစားတဲ့နဲ့ဘယ်အသားကမစားတဲ့မှုဆိုတဲ့ဆုံးဖြတ်ချက်ပဲဖြစ်ပါတယ်။မစ္စမန္တအသားနဲ့အမဲဆိုပြီးတော့နှစ်မျိုးရှိပါတယ်။အဲ့ဒီမှာမှမစ္စဆိုတာကတော့ရေတရဝအားလုံးကိုပဲဆိုတာဖြစ်ပါတယ်။ရေတရဝနဲ့ပတ်သက်ပြီးတော့အကပိယဆိုတာကတော့မရှိပါဘူး။ယဟန်တော်တို့နဲ့မအပ်ဆက်ဘူးဆိုတာမရှိပါဘူး။အသားဘက်ကိုကြည့်လိုက်မယ်ဆိုရင်တော့အသားကြီးဆယ်မျိုးမအပ်ဆက်ဘူးလို့မြတ်စွာဘုရားကပြည့်ညတ်ထားတော်မူပါတယ်။ယဟန်တော်တို့အတွက်မြတ်စွာဘုရားပြည့်ညတ်ထားတဲ့အသားကြီးဆယ်မျိုးကတော့နံပါတ်1လူသား၊နံပါတ်2စင်သား၊နံပါတ်3မြင်းသား၊နံပါတ်4ခွေးသား၊နံပါတ်5မွေသား၊နံပါတ်6ချင်းတဲ့အသား၊နံပါတ်9ကြာတာနံပါတ်8ကျတိတာနံပါတ်9ဝန်တာနံပါတ်30အောင်သားတို့ပဲဖြစ်ပါတယ်ဒီအသားကြီးဆယ်မျိုးကိုတော့မစားအပ်ဘူးဆိုပြီးတော့မြတ်စွာဘုရားကတိခါဘုတ်တစ်ခုအနေနဲ့ပြည့်ညတ်ထားတော်မူပါတယ်လူသားကတော့ဇတုသားဖြစ်တဲ့အတွက်မစားထိုက်ပါဘူးစင်သားရယ်မြင်းသားရယ်ဒါတွေကတော့ရှင်ဘရင်တိုင်းပြည်အုပ်ချုပ်မင်းလုပ်ပုဂ္ဂိုလ်တွေရဲ့ယတနာဖြစ်နေတာကြောင့်အဲ့ဒီယတနာတွေကိုသွားပြီးတော့ယဟန္တာတွေကစားခဲ့မယ်ဆိုရင်မင်းတို့ရဲ့အန္တရာယ်တွေကယဟန္တာတွေအပေါ်ကြားရောက်လာနိုင်တဲ့အတွက်မြတ်စွာဘုရားကအဲ့ဒီအသားတွေကိုမစားဖို့အတွက်ပြည့်ညတ်ထားတော်မူပါတယ်။ခွေးသားကတော့လောကမှာတတဝါတွေကယွန်ရှာဆက်စုပ်ဖွဲ့အနေအထားနဲ့တမုတ်ထားတဲ့အတွက်ဒီလိုယွန်ရှာဆက်စုပ်ဖွဲ့ရအကောင်းဆုံးဖြစ်တဲ့ခွေသားကိုတော့မစားဖို့ပြညတ်ထားပါတယ်။မွေသားတို့၊ချင်းသစ်သားတို့၊ကြာသားတို့၊ကျက်သစ်သားတို့၊ဝင်သားတို့၊အောင်သားအစရှိတဲ့တရဝရရဲ့အသားတွေကိုကြတော့မိမိတို့တောနေယဟန်တွေကိုအထူးသဖြင့်ပြန်ပြီးတော့အနေပြုနိုင်တဲ့သဘောရှိပါတယ်။မွေတွေဟာသူတို့ရဲ့အသားကိုစားလိုက်တဲ့ပုံကိုပို့ပြီးတော့အနေပြုတတ်ပါတယ်။သူတို့အနက်ခံလို့ရပါတယ်။အလားတူပဲချင်းသစ်တို့ကြက်သစ်တို့ကြားတို့ကလည်းသူတို့ရဲ့အသားကိုစားပြီးပြီဆိုရင်စားနေတဲ့ပုံကိုယ်ကိုတဖန်ပြန်ပြီးတော့အနေရပြုတ်တယ်ပါလေဝန်နေအောင်းတွေကလည်းဒီအတိုင်းပါပဲသူတို့ကိုစားနေတဲ့ပုံကိုယ်ကိုတဖန်ပြန်ပြီးတော့အနေရပြုတ်တဲ့အတွက်ဒီအသားကြီးတွေကိုမစားရဆိုပြီးတော့မြတ်စွာဘုရားကတိခါပုတ်တစ်ခုအနေနဲ့ပြည့်ညတ်ထားတော်မူပါတယ်ဒါကြောင့်ဒီအသားကြီးဆယ်မျိုးကယဟန်တော်များအတွက်မအပ်တဲ့အသားဆယ်မျိုးပဲဖြစ်ပါတယ်။ဒီအသားဆယ်မျိုးထဲမှာမှလူသားကိုစားပါကထူးလက်ဆင်းအပတ်တင်ပါတယ်။ကြံအသားများကိုစားပါကဒုက္ကတ်အပတ်တင်ပါတယ်။တချို့ယဟန်တော်တွေကအမဲသားကိုရှောင်ကျဉ်ကြပါတယ်။အမဲသားကိုယဟန်တော်များရှောင်ကျဉ်ကြပြီးမှတော့ဝိနည်းပညတ်တော်ရမအပ်ဆက်လို့မဟုတ်ပါဘူး။တနာချင်းဂယုဏတတော်ကြောင့်ရှောင်ကျဉ်ခြင်းသာဖြစ်ပါတယ်။တချို့ကခြေလင်းကြောင်းသားကုန်းနေတတော်အားလုံးရှောင်ကြပါတယ်။တချို့ကတတလို့စားကြပါတယ်။ဒီလိုရှောင်ကျဉ်တာတွေအားလုံးကဝိနည်းပညတ်တော်အရာရှောင်ကျဉ်ကြခြင်းမဟုတ်ဘူးဆိုတာပြောကြရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီမှာပဲရန်နာခွင့်ပြုပါခင်ဗျာ။ကျွန်တော်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုကြားနှစ်သက်တဲ့ဆိုရင်တော့ကျွန်တော်ရဲ့ Channel လေးကို Subscribe လေးလုပ်ပေးထားပြီးနောက်ထပ်ဗဟုသုတရစရာဗီဒီယိုလေးတွေတင်နိုင်သိနိုင်ဖို့ဘေးကနိုဒီပဲလေးကိုနှိပ်ပေးခဲ့ဖို့တောင်းဆိုပါရစေ။ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။